Hello အားလုံးပဲမင်္ဂလာပါကျွန်တော် Digital Knowledge Page လေးပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ Facebook Page ဖွင့်နည်းလေးပဲဖြစ်ပါတယ်ခင်ဗျ Facebook Page ကိုဘယ်လိုမျိုးဖွင့်ရမလဲဆိုတာကိုကျွန်တော်နဲ့အတူဗီဒီယိုလေးကိုစောင့်နေကြည့်ပေးကြပါအောင်ကျွန်တော်ဗီဒီယိုလေးကမိတ်ဆွေတွေအတွက်အကျိုးရှိစေမယ့်ဗီဒီယိုလေးဆိုရင် like share လေးပြီးကူညီပေးကြဖို့အားလုံးတောင်းဆိုချင်ပါတယ်ခင်ဗျအားလုံးကျေးဇူးအရင်ဆုံးမိတ်ဆွေက Facebook ထဲကိုရောက်လာပါ Facebook ထဲဝင်ပြီးတော့ဆိုတာအပေါ်ဆုံးမှာဒီပေါ်က icon လေးနဲ့ same ပေါ်ကနေရှိပါမယ်အားလုံးနေလိုက်ပါမယ်အားလေးနေပြီးတော့လည်းကျွန်တော်က page မှာဖြစ်တဲ့အတွက် page ကိုနှိပ်ပြီးပါမယ်ထပ်မှာပေါ်လို့ရှိရင်အောက်စီးမိုးဆိုလို့နှိပ်လိုက်ပါမယ်ကျို့ရအောက်မှာပေါ်ကြပါမယ်ဖုန်းတိုင်းတော့မတွေ့ပါဘူးကျွန်တော်ကတော့ထပ်မှာပေါ်ထပ်မှာပဲနှိပ်လိုက်ပါမယ်ကျွန်တော်တို့က page အသေးဖွင့်မှာဖြစ်တဲ့အတွက် create ကလို့နှိပ်ရပါမယ်ဒီညမှာလည်းကျွန်တော်တို့က create new page ဆိုတာလို့နှိပ်ရပါမယ်ဒီ list ကိုတက်လိုက်ပါမယ်ဒီညမှာ list တွေကကိုကြတဲ့နာမည်ပေးပါမယ်ကျွန်တော်ကတော့ဒီကျွန်တော်လေးကိုပေးလိုက်ပါမယ်ဒီညမှာ message တွေကကိုကြတဲ့ဥမာပေးရဘယ်လိုပုံစံရင်းလဲဒီ musical band လား happy လားဒါမှမဟုတ်တခြားသောအရာလားအဲ့ဒီမျိုးပါကျွန်တော်ကတော့ technology ဘန်းကိုထည့်လိုက်ပါမယ်နောက်ပြီးတော့ဒီမှာ message တွေက file ကိုရေးမလားမသိဘူး contact website ရေးထည့်မလား email ပေါ့ထည့်မလားဖုန်းနံပါတ်ထည့်မလားကျွန်တော်တော့ email ကထည့်လိုက်ပါမယ် email ကထည့်လိုက်ပါမယ်နောက်ဖုန်းနံပါတ်ဒီကိစ္စကျွန်တော်message တွေကဖြည့်စရာရှိတာဖြည့်ပြီးသားပြီဆိုလို့ရှိရင် page လေးရောက်လာပါပြီခင်ဗျအားလုံးပဲကျေးဇူးများတင်ပါတယ်